Ora mo ci no matte pe. Tao mo chi fu, pa mo chi fu, traisan mo chi fu. Ci no lu be chi de. Lu ri myai dui do. Ci no sai de ma de zain ni lo ma tin mu. Da a po byo da mo ci no tissa su nai ma de. Ni ku maung na ma le pyan twi de lo ci no sai de ma chi nu mi de. A lo chi nu mi do. Ci no di lo sin mon a ni ma byo chin. Lao pa yi da myai ne. ที่แม่เด็กไปเลยมาโตงี้มึงที่ปงี้อะไรปีเดือนเนี่ยจะนอนในจามาสิงห์สิได้ยี่เล่เพลย์พี่อะไรเข้มไปแล้วจะนอนสูบีไวน์ไทม์ไหมสาธยาดาวเสียดีเลยชาทามะไอ้สาธยาดาวเสียดีอะไรจะนอนในนินิทามะพี่รู้คุณอาเบียวดูโลซาเบียวยินจีมูโลไอ้อะไรจะนอนกงกงน้ำเลยวะอยู่แต่ละวันขยายเบียวเลยมาเบียวจริงကျွန်တော်ဘာပြောခြင်းလဲလို့ဆိုတော့ညီကိုမောင်နှမတွေလို့စုထိုင်ပြီးအေးအေးဆေးဆေးကျွန်တော်အဝါဒနာအပါဆုံးပြောခြင်းတာဘယ်ရဲ့အကြောင်းမလဲငငယ်တော့မှတ်မိလေတယ်ကျွန်တော်တို့မိကလေးတွေယောက်ျားလေးတွေစုပြီးညညဖြာတွေခင်းပြီးတရေအကြောင်းပြောအိန္ဒိယပြန်လာဆိုလဲမလာဘူးပြောတယ်လူကပြောတရေအကြောင်းပြောတာလဲတယောက်ကပြောတယ်သူတွေးတယ်တရေဟာတဲ့မျက်လုံးကရကွင်းလောက်ကြီးအဲ့ဒါလေငြိမ့်နေရတယ်တယောက်ကလည်းသူတွေ့တဲ့တရေကဆရာကြီးက2000လောက်ဒါလည်းငြိမ့်နေရတယ်မယုံဘူးပုံကွက်မရှိဘူးမယုံဘူးဆိုတာနဲ့သူ့ကိုဝိုင်းနေရမောင်းထုတ်လိုက်တယ်တရေအကြောင်းနားထောင်မှုအရေးချင်းမမီဘူးဆိုပြီးမောင်းထုတ်လိုက်အဲ့ဒါစူးပြီးကျွန်တော်တို့မိန်းကလေးတွေယောက်ျားလေးတွေလာလာလာမှာတရေအကြောင်းပြောတာပဲညစ်နဲ့လာလေးလေးပြောတဲ့လူကအပြောကောင်းလေနားထောင်တဲ့လူကကြောက်လေဘသူကြောက်လဲဆိုတော့မင်းကလေးနဲ့ယောက်ျားလေးဆိုမင်းကလေးကကြောက်တာပေါ့ကြောက်လေလေ तू ကရှေ့တူးတူးတူးလာအဲ့ဒီမှာစောစောအိမ်အောင်ကြာသွားတာပါပဲဒါပဲမျိုးကငွေကုန်ကြေးကြကန်ပြီးတော့စာပေဟောပြောဝဲလို့တယ်မင်းတွေကဒီလာပြီးစာပေလည်းမဟုတ်ဘူးတရေเจ้าနေပြောသွားလဲဆိုရင်မကောင်းဘူးအဲ့တော့စာပေပြောမယ်ဒါပေမဲ့တရေလည်းပြောမယ်အဲ့တော့ကျွန်တော်ချစ်တဲ့တရေအရင်ပြောမယ်ပြီးမှစပြီးပြောမယ်ကျွန်တော်ကြောင်မြောင်းမှနေတယ်ကျွန်တော်တို့ကနေနည်းနည်းလေးတမတ်တိုင်လောက်လွန်သွားရင်အမဲစေးအမဲစေးဂုံတရာကဒီလိုကျော်လိုက်ရင်အများသိပြီးသားပဇွန်းနောင်ဗုဒ္ဓအဲ့ဒီအမဲစေးဂုံတရာဟာမီးမရှိဘူးမီးမရှိဘူးဆိုတာကူးမရှိဘူးပြောတာမဟုတ်ဘူးတဲ့ကလည်းမရှိဘူးဓာတ်တိုင်ကိုမရှိတာလူတယောက်ကကျွန်တော်လိုပဲခတ်ကြောက်ကြောက်သူကထီလေးဆောင်းပြီးတော့ဗုဒ္ဓကိုသွားတာညဘက်9နာရီလောက်ကောင်းမတက်သွားတက်သွားပြီသူကယူဆိုင်ပြီးတော့ तू ကတောက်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 သွားလိုက်နောက်ကခြေတန်ကဖြတ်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 လိုက်လာလိုက် तू ယက်နေတယ်ခြေတန်လည်းယက်နေတယ်နောက်တစ်ခါဆက်သွားလိုက်တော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 က်သွားလိုက်နောက်ကခြေတန်ဖြတ်ဖြတ်ဖြတ်လိုက်လိုက် तू ခေါင်းလည်းကြီးနေပြီမကြီးရဲ့ကြီးနေနောက်ကိုလှည့်ကြီးလိုက်တာ6လို့ तू သူ့နောက်ကလိုက်လာတာအရက်က2000လောက်ခေါင်းကတလောက်လောက်အများကြားဘူးမှာပေါ့ခေါင်းကြီးတရေဆိုတာ तू လည်းကြောက်ကြောက်နဲ့ကတော့ပါတခါလည်းပိတ်ကန်လာတရေလည်းလိမ့်သွားတယ်သူလည်းထီးကြီးပိတ်ပြီးအတင်းဆင်းပြေတော့တိုင်းဆိုဆင်းပြေတော့ပဇွန်တော်မူတာယုံမင်းကြီးကဆွဲထားတယ်ဘာဖြစ်တာလဲယုံမင်းကြီးရဲ့ကျွန်တော်လာလာလေးတဲ့6တားအရက်က2000လောက်ခေါင်းညက်တလောက်ရှိတယ်ကျွန်တော်ပိတ်ကံပြီးဆင်းပြေလာယုံမင်းကြီးကရေသားဟုတ်တယ်လက်ပြလွန့်သွားမယ်တဲ့နောက်ဒီလမ်းမလာနဲ့တဲ့ဟုတ်ကဲ့ဟုတ်ကဲ့တဲ့အဲ့ဒါလို့ပြောနေတော့မှခလေးလေးတယောက်တောင်းကိုပိုက်ပြီးငိုပြီးဘုရားလည်းဝင်လာတယ်ယုံမကြီးကိုတိုင်နေယုံမကြီးလေကျွန်တော်မိုးရွာလို့တောင်းဆောင်းလာတာဒီလူကြီးတက်တက်ကန်သွားတယ်တဲ့သွားပြီတရေမရှိပါဘူးဒီလိုပဲလန့်တာပေါ့ကဲတရေလည်းပြောပြီစာကြောင်းပြီ